Hello အားလုံးပဲမင်္ဂလာပါအားလုံးနဲ့မတွေ့ရတာတော်တော်လေးကြာနေပြီเนาะဒီနေ့တော့ self love ပေါ့เนาะကိုယ့်ကိုယ်ကိုချီးမြှင့်လို့ချမ်းသာတဲ့ကောင်းစင်လေးနဲ့မျိုးလေးညွှန်ပြပေးချင်ပါတယ်ဒီနောက်ပိုင်းမှာပေါ့เนาะ self love နဲ့ပတ်သက်ပြီးတော့ဈေးသားတွေညွှန်ဝေတာတွေများပြားလာတာကိုတွေ့ရခုတည်း self love ကတကယ်ပဲအရေးကြီးလားဘာဖြစ်လို့လဲဆိုတော့ကိုယ်မှမရှိတဲ့အရာကိုတခြားသူကိုပေးလို့မရဘူးဆိုသလိုပဲကိုယ့်ကိုယ်ကိုမချက်တဲ့လူတယောက်ကတခြားသူကိုလည်းချစ်နိုင်မှာမဟုတ်ဘူး။တစ်ခါမှာပေါ့နော်။ Miriam ဆက်ဖက်ပရိတ်တက်တယောက်ကမေးစီကိုစားဖို့လာတယ်။သူ့အနေနဲ့တဲ့။သူ့ကိုသူချစ်ရမှာကြောက်တယ်တဲ့။ဘာဖြစ်လို့လဲဆိုပြီးတော့ငေးကြည့်လိုက်တဲ့အချိန်မှာကိုကိုကိုချစ်ရင်အတကြီးတုံးရကြောက်လို့တဲ့။သူ့စိတ်ကိုသူအလိုလိုက်လို့ညှိမှဆိုးလို့တဲ့။ဒါကဒုတိယထဲကြုံတွေ့နေရတဲ့စိတ်တွင်လေးသက်ခါရလို့တော့မဟုတ်ဘူး။လူအများစုလည်းဒီလိုပဲစိုးရိမ်မှုတွေဖြစ်ပေါ်တတ်ပါတယ်။ကိုကိုကိုချစ်လိုက်ရင်အတကြီးလုံးမှစိုးရဲပေါ့။ဒီလိုဖြစ်ရခြင်းကအချစ်ကိုအလိုလိုက်ခြင်းနဲ့ညီညာတယ်လို့မယူထားမိလို့ပါ။ချစ်တယ်ဆိုရင်အလိုလိုက်နိုင်ရမယ်ဆိုပြီးတော့ပေါ့။မင်းရဲ့အတွက်ကတော့ချစ်တယ်ဆိုတာချိတ်ဆက်ခြင်းလို့ပဲမြင်တယ်။ကိုကိုကိုချစ်တယ်ဆိုလို့ရှင်နော်ကိုရဲ့ကိုစိတ်ဝိညာဉ်နဲ့ပြန်လဲဖြစ်စေခြင်းပေါ့မင်းတို့ရဲ့ခန္ဓာကိုယ်ကမင်းတို့အတွက်ဒီလောကကြီးမှာအသက်ရှင်နေတည်း၍မခွဲမခွာအမြဲအတူနေတော့ရမယ်အိမ်ပါတယ်ဒီအိမ်ကမနစ်ညွတ်ဖွဲ့ရအကြောင်းမျိုးမျိုးနဲ့ကြုံခဲ့ရပြီးတဲ့နောက်မှာနာကျင်မှုတွေစုနေတဲ့ခိန်းပေါ်တည်လာတယ်ဒါကပါမဲ့အလားတန်တူတယ်ဆိုလို့ရှင်တော့အမိုက်တရိုက်ပြီးစုပြီးတဲ့အိမ်နဲ့တူတယ်ကိုယ်အိမ်ကအနံ့တွေနဲ့ဟောင်းနေတဲ့အချိန်မှာဆိုရှင်တော့ကိုကိုတိုင်ကကိုအိမ်မှာမနေလို့တော့ပဲနဲ့ကိုရဲ့စိတ်အာရုံကအပြင်ကအကြောင်းအရာတွေအပေါ်မှာပဲရောက်ရှိနေလို့တယ်ကိုကိုကိုချစ်တယ်ဆိုတာကိုရဲ့စိတ်အာရုံကိုကိုအိမ်စီကိုပြန်လဲခေါ်ဆောင်လာခြင်းပဲဖြစ်တယ်ကိုအိမ်မှာစုစည်းနေတဲ့အမိုက်တရိုက်တွေတနည်းအားဖြင့်ပြောမယ်ဆိုလို့ရှင်တော့ negative emotions တွေမကောင်းတဲ့စိတ်ခံစားချက်တွေကိုရှင်းနေခြင်းပဲဖြစ်တယ်ကိုအိမ်ကိုနေချစ်စခွဲဖြစ်အောင်တတောင်တတောင်ဖြစ်အောင်လှုပ်ဆောင်ခြင်းပဲဖြစ်တယ်။ဒီလိုလှုပ်ဆောင်ဖို့ဆိုတာနေချင်းညချင်းအတွင်းတော့ဖြစ်လာနိုင်မှာမဟုတ်ပါဘူး။အချိန်လိုအပ်ပါတယ်။ကိုကိုကိုအပြည့်အဝလက်ခံခြင်းစိတ်ရှိခြင်းယုံကြည်ခြင်းတွေလိုပါတယ်။ကိုကိုကိုချစ်လာတာနဲ့ကကိုရဲ့အတွင်းစိတ်ကဝမ်းမြောက်ခြင်းတွေတိုးလာတယ်။ကိုရဲ့စိတ်အာရုံဟာလည်းအတိတ်နဲ့အနာဂတ်မှာထက်ပစ္စုပန်အချိန်မှာပဲပူရှိလာပြီးတော့ပူပြီးတော့ငင်းချမ်းလာပါတယ်။ကိုကိုကိုချစ်လာတာနဲ့အကိုကိုတိုင်ဟာအချစ်တစ်ခုချစ်လာပါတယ်။ Love is a way of being it. အချစ်ဟာဖြစ်တည်မှုတစ်ခုဖြစ်ပါတယ်။ဒီနေ့ရမြဝင်မှုကတော့ဒီလောက်ပါပဲ။တကယ်လို့ဒီနေ့ရမြဝင်မှုကိုသဘောချနေတဲ့ solution တော့ like and share လေးလုပ်ပြီးပါနော်။နောက်ဗီဒီယိုမှာပြန်လည်ပြီးတော့တွေ့ချင်ရအောင်. See you in the video. Bye.